နိုင်ငံတော်သမ္မတကနေရာခန့်ခွဲမှုကော်မတီတွေကိုဖွဲ့စည်းပြီးတဲ့နောက်ပိုင်းမှာအောက်ခြေနေရာစီမံခန့်ခွဲမှုကော်မတီတွေမှာဗက်လိုက်ဆောင်ရွက်မှုတွေရှိနေတာကြောင့်ပြည်လည်အောင်ဖြေရှင်းမပေးနိုင်ဖြစ်နေရတယ်လို့ပြည်သူ့လွှတ်တော်ကိုယ်တော်တွေကသုံးသပ်ထားပါတယ်သူတို့အနေနဲ့မမကန်ကန်ဆောင်ရွက်ပေးတာတွေမရှိတဲ့အတွက်ကြောင့်မလို့မူလပိုင်ရှင်လေသမားတွေကလေယာဉ်မြေတွေလွတ်လွတ်ဆုံးရှုံးနေရပြီးတဲ့အခါကျတော့သူတို့ရဲ့လက်ငုပ်လေရင်လေယာဉ်မြေကိုပြန်လည်မရရှိပဲနဲ့တိစားတွေကနေပြီးတိစားဝင်လုပ်နေတဲ့လူတွေကပဲဒီမြေယာတွေကိုရရှိနေတဲ့အတွက်ကြောင့်အဲ့တော့လေသမားတွေရဲ့ကြားတွေထဲမှာညှဉ်းပန်းမှုတွေဖြစ်ပြီးတော့မူလပိုင်ရှင်လေသမားတွေကတရားစွဲခံရတာတွေတောင်းကြခံရတာတွေနောက်တစ်ခုကပြစ်မှုနဲ့ပတ်သက်ပြီးတဲ့အခါကျတော့ဒီနေ့ရေးယူခံရတာတွေဒါတွေအများကြီးဖြစ်နေတယ်အဲ့တော့ဒီကိစ္စတွေကအရေးကြီးပြီးတော့တရားကိုအဓိကတောင်းရင်ရှိဆုံးကတော့ဒါနိုင်ငံတော်သမ္မတကြီးကိုလည်းဖွဲ့စည်းပေးကြတယ်တဲ့တဲ့ဒါလေယာဉ်မြေကော်မတီရဲ့အဓိကတောင်းရင်ရှိရဲ့ဒုတိယသမ္မတကြီးမှာတောင်းရင်ရှိဆုံးဖြစ်တယ်ဒီအစိုးရလက်ထက်မှာအကြောင်းမျိုးမျိုးနဲ့တင်းယူခံထားရတဲ့လေမြေတွေနဲ့ပတ်သက်ပြီးမိုးတိနယ်စိုက်မြေကိုညှိုးလမကုန်ပြီးစောင်းတိနယ်စိုက်မြေကိုစက်တင်ဘာလမတိုင်မီဖြည့်ဆည်းပေးဖို့ပြည်ထောင်စုလွှတ်တော်နိုင်ငံကပြီးခဲ့တဲ့ဖေဖော်ဝါရီလ22ရက်နေ့ကသမ္မတဦးသိန်းစိန်ထံစာရေးကြောင်းကြားခဲ့ပါတယ်ဒါပေမဲ့လည်းတက်ဆိုင်ရာအစိုးရအဖွဲ့တွေကအချိန်မီဖြည့်ဆည်းပေးတာလည်းမရှိတာကြောင့်လေယာဉ်မြေတိမ်းသိခံထားရသူတွေဟာပုံမှန်အမျိုးမျိုးနဲ့တရားစွဲဆိုခံနေရပြီးအကြီးကျခံနေရတယ်လို့လက်သမားရေးဆောင်ရွက်နေသူတွေကဆိုပါတယ်လေယာဉ်မြေတွေကိုတောင်းလေသမားတွေကတောင်းဆိုတဲ့အခါမှာတောင်းဆိုတဲ့လေသမားတွေကလေးလေးခွန်လေးနှစ်ခွန်နဲ့ထောင်ချအရေးယူခံရတာရှိတယ်လေသမားရေးဆောင်ရွက်ပေးတဲ့လူတွေကိုပုံမှန်18တင်နဲ့ဆွဲပြီးတော့96တင်နဲ့ဆွဲပြီးတော့အရေးယူဆောင်ရွက်တာရှိတယ်ဒါတွေနဲ့ကျမတို့တွေ့ရတယ်။အုပ်ချုပ်ရေးအာဏာရှိတဲ့မြေယာစီမံခန့်ခွဲရေးကော်မတီတွေကတရားစီရင်ရေးအာဏာကိုကိုင်ဆဲထားလို့ဖြစ်နေတာကြောင့်မှန်မှန်ကန်ကန်မဆုံးဖြတ်နိုင်တဲ့အခြေအနေဖြစ်ရတယ်လို့လည်းပြည်သူ့လွှတ်တော်ကိုယ်တော်တွေကမြင်ပါတယ်။စီမံခန့်ခွဲမှုအဖွဲ့ဆိုတာအုပ်ချုပ်ရေးအာဏာမရှိဘူး။တရားစီရင်ရေးအာဏာမရှိရဘူး။ဒါမှမဟုတ်သူတို့လုပ်နေတဲ့ပုံကတရားမအကြောင်းအရာဖြေရှင်းရမယ်။တရားသူကြီးဆုံးဖြတ်ရမယ်ကိစ္စတွေကိုလည်းမြေစီမံခန့်ခွဲမှုအဖွဲ့ကဆုံးဖြတ်တယ်အဲ့လိုဆုံးဖြတ်တဲ့အတွက်အုပ်ချုပ်ရေးအာဏာကင်ဆယ်ထားသူတွေဒီတချိန်တည်းမှာပဲတရားစီရင်အာဏာပါကင်ဆယ်ထားသူလို့ဖြစ်နေတယ်ဒါကိုပြန်ပြင်ဖို့တော့လိုတယ်လေယာဉ်ဥပဒေမှာတက်မှုဆုံးအပါဝင်အစိုးရစီမံကိန်းတွေစိုက်ပျိုးရေးနဲ့တခြားလုပ်ငန်းတွေအတွက်စစ်တပ်နဲ့ကုမ္ပဏီတွေကနိုင်ငံတော်ကတင်းစီထားတဲ့လက်မြေဧကာပေါင်း4,800ကျော်ရှိတယ်လို့တက်ဆိုင်ရာကပြောဆိုခဲ့ပေမဲ့အမှန်တကယ်မှာတော့ဒီတဲ့ပုံများနိုင်ကြောင်းလက်သမားရေးကူညီပေးနေသူတွေနဲ့လွတ်တော်ကိုယ်စားလှယ်တချို့ကပြောပါဗျာ။ကျမခင်မင်းဆိုပါရှင်။